အားလုံးပဲမင်္ဂလာပါကျွန်တော်ကဒီနေ့ကျွန်တော်အသုံးပြုလာတဲ့ဓာတ်တွေအမျိုးအစားအများကြီးတွေမှာဓာတ်နက်လက်ကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ပထမဦးဆုံးကျွန်တော်က Rhino ဆိုတဲ့ကြံ့တစိထိုင်းရထုတ်တဲ့ဓာတ်လေးဖြစ်ပါတယ်ဒီဓာတ်လေးကိုကျွန်တော်သုံးလာခဲ့တာလည်းတော်တော်ကြာပြီဒီဓာတ်လေးက Ancient Mine အတွက်သင်လျော်ပါတယ် Ancient Mine တွေအတွက်ဆိုရင်ဒီဓာတ်လေးကငွေကြေးနဲ့ဆိုရင်တော့တပေါင်းကျော်ကျော်လေးနဲ့ရရှိမဲ့ဓာတ်လေးဖြစ်ပါတယ်ဝယ်မနေရကြတော့ခုနက City Map တွေနီးစပ်ရဆိုင်တွေမှာတော့ဝယ်လို့ရပါတယ်ဗောနော် Unicorn Separate မှာလည်းဝယ်လို့ရပါတယ်ကျွန်တော်ဒီဓာတ်လေးကိုသုံးလာရတောက်လျှောက်မှာဒီဓာတ်လေးကကျွန်တော် Ancient Mine အတွက်ကန့်ညီတယ်နောက်တစ်ခုကပို့ပို့ပပရှိတယ်ဒီဓာတ်လေးအရေးသွေးနေနေအစိုးလို့ကျွန်တော်ပြောပြခြင်း ਨੇ ဒီဓာတ်လေးကိုသုံးလာရတောက်လျှောက်မှာလည်းဒီဓာတ် Chef Knight အမျိုးအစားလေးမှာပေါ့ပဲ Chef Knight ဆိုတော့အမျိုးစုံသုံးလို့ရတဲ့ဓာတ်မျိုးအစားလေးပေါ့နော်ကန်ရတာလေးလည်းကောင်းတယ်နောက်ကျရင်ပို့ပို့ပပလေးနဲ့ဆိုတော့ကျွန်တော်လိရကောင်းတယ်ဒါပေမဲ့ဒီဓာတ်ကဓာတ်တော့ကောင်းပြီမဲ့လေဒီသတ္ထုဓာတ်ကတော့နည်းနည်းလေး quality ရော့ပါတယ်အဲ့တော့ Ancient Mine တို့အသင့်လျော်ဆုံးဓာတ်လေးမှာပါပါတယ်ဓာတ်ကောင်းကောင်းသုံးတင်ပါတယ်ဓာတ်ကောင်းကောင်းသုံးရခြင်းအားဖြင့်ကျွန်တော်တို့ကအရင်သေးကောင်းတဲ့လိဖြတ်ပုံလေးရရှိမှာဖြစ်ပါတယ်ဒါလေးက Rhino ဒုတိယဓာတ်လေးတစ်လက်ကတော့ကျွန်တော်ဒါကတော့ Giza မျိုးဆက်ဖြစ်ပါတယ်ဒီဂျာမနီထုတ်မျိုးစားကကျွန်တော်ဘယ်သူတွေသုံးတင်လဲဆိုရင်စပူမှုလောကမှာလှုပ်လှုပ်နေတဲ့ညီကုံမောင်နှမတွေသုံးတင်ပါတယ်ဒီဓာတ်လေးနဲ့ပတ်သက်ပြီးကျွန်တော်တောက်လျှောက်သုံးလာတဲ့အချိန်မှာလဲ Hotel Life တွေကျွန်တော်စားသောက်ဆိုင် Life တွေနိုင်ငံတကာ International မှာ Giza နဲ့ပတ်သက်လို့တော်တော်များများရဲ့ကြေချင်မှာနေရာယူထားတဲ့ဓာတ်မျိုးစားဖြစ်ပါတယ်ဒီဓာတ်ကိုကျွန်တော်သုံးလာတဲ့တောက်လျှောက်မှာအရင်သွေးအရန်ကောင်းပါတယ်နောက်တစ်ခုကစက်သီးသားအရန်ကောင်းတယ်သွေးတဲ့အခါမှာလဲရေရှည်အသုံးခံတယ်ဓာတ်ကောင်းကောင်းသုံးခြင်းအားဖြင့်ကျွန်တော်တို့စပူမှုလောကမှာတော်တော်သိတာပါတယ်ခက်တင်ပိုင်းနေတော့ဓာတ်သွေးရတဲ့အပိုင်းနေနောက်ကြရင် weight လေးချိန်စီးစီးပိုင်ပိုင်ရှိပါတယ်နောက်ပဲကန်ရတဲ့ shape တွေအရင်ကောင်းပါတယ်ကျွန်တော်တို့စပူမှုလောကရဲ့ budget ဓာတ်မျိုးစားထဲမှာတော့ပါပါတယ်အခုချိန်ဆိုရင်တော့ကျွန်တော်တို့ဒီမှာတော့ဈေးနည်းနည်းကြီးနေပြီပေါ့နော်ဒီဓာတ်လေးကိုသုံးခြင်းအားဖြင့်ကျွန်တော်တို့ကအရင်သေးကောင်းတဲ့ခက်တင်ပိုင်းတွေကိုရရှိမှာဖြစ်ပါတယ်စပူမှုညီကောင်မရဲ့အတွက်ကိုကျွန်တော်လမ်းညွှန်ပါတယ်စားတောက်ဆိုင်မှာသုံးမယ်ဆိုရင်အသင့်လျော်ဆုံးဓာတ်တစ်လက်ဖြစ်ပါတယ်ဒါ Giza ပါဆိုတော့ဘယ်ဓာတ်တွေပဲအသုံးပြုလို့ဓာတ်တွေကိုအသုံးပြုပြီးတိုင်းမှာကျွန်တော်ကလက်နဲ့ကိုယ်တိုင်သွားပြီးဆေးမယ်စက်တီလေးထည့်မဆေးဘူးလေ remind လုပ်ချင်ပါတယ်တချို့ hotel တွေစားတောက်ဆိုင်မှာဗကန်ဆေးစက်တီသုံးတယ်လေအဲဒီစက်တီလေးကိုဓာတ်တွေကလုံးဝထည့်မဆေးသင့်ပါဘူးဘာကြောင့်လဲဆိုတော့ဓာတ်အိမ်ဒီကင်တဲ့ဓာတ်နေရာတွေမှာကျတော့စက်ကဲအပူချိန်တွေ chemical တွေအသုံးပြုလို့မရပါဘူးတခါသုံးတိုင်းမှာကျွန်တော်တို့ကိုယ်တိုင်ကျွန်တော်တို့လက်နဲ့ကိုယ်တိုင်သွားဆေးခြင်းကိုအကြံပေးပါတယ်အဲ့ဒါမှာဓာတ်ရဲ့ quality ရရှိအသုံးပြုလို့ရမှာဖြစ်ပါတယ်နောက်တစ်ခုကဓာတ်တွေကိုကျွန်တော်အချင်းတွေလီးမယ်တံမြာကြီးတွေလီးမယ်လီးပြီးတဲ့အခါတိုင်းမှာဓာတ်တွေကိုပြန်ဆေးသင့်ပါတယ်ဓာတ်ကသွားသုံးနိုင်ပါတယ်ဒါလည်းကျွန်တော်သိတဲ့ knowledge တစ်ခု sharing လုပ်ပေးတာဖြစ်ပါတယ်ဓာတ်တွေကို save ပြီးတဲ့အချိန်မှာလည်း save ပြီးဆိုတော့6တွေ့အောင်ကျွန်တော်ကသေချာတုတ်မယ်စက်ကူနဲ့တုတ်မယ်ဒါမှမဟုတ် tissue နဲ့တုတ်မယ် towel နဲ့တုတ်မယ်အဲ့လိုမျိုးတုတ်ပြီးပြီဆိုရင်ဓာတ်တွေ6တွေ့တန့်ရှင်းတဲ့နေရာမှာထားခြင်းအားဖြင့်ကျွန်တော်အကြံပေးပါတယ်တချို့ဆိုရင်ဓာတ်တွေကိုနေရာမှာခြေကြရဲတချို့ကကြောင့်ဓာတ်အိမ်လေးတွေမှာထည့်ကြရဲတချို့ကြောင့်ဓာတ်တွေကိုစက်ကူလေးပြန်ပတ်ပြီးတော့အန်ဆွဲတွေမှာတင်ကြရဲအဲ့ဒီနီလန်းနေရာကျွန်တော်အကြံပေးတဲ့နီလန်းနေရာဖြစ်ပါတယ်ဓာတ်တွေကို6တွေ့နေရာမှာထားပြီးအသုံးပြုစေချင်ပါတယ်အဲ့ဒါမှကျွန်တော်ဓာတ်အိမ်နဲ့ပတ်သက်လို့အန်နေမဖြစ်ဘူးနောက်တစ်ခုကတော့ကြာရှည်ခံမယ်ပေါ့ဗျာနော်ဓာတ်ကောင်းကောင်းနေပါလို့အသုံးပြုစင်နေဆိုရင်တော့ကျွန်တော်တို့အိမ်နေမှာပဲဖြစ်ဖြစ်စားတောက်ဆိုင်နေမှာပဲဖြစ်ဖြစ်ကတင်းလုတ်တဲ့အချိန်မှာရည်သူကောင်းတဲ့ quality တစ်ခုရရှိမှာပေါ့နော်ဓာတ်တွေတုံးနေတယ်ဆိုရင်ကျွန်တော် essence တွေဖြစ်နိုင်တယ်လက်တွေကိုထိနိုင်တယ်လိုချင်တဲ့ catching တွေကိုများရှိနိုင်ဘူးပေါ့နော်ဓာတ်ကောင်းကောင်းနေသုံးချင်တဲ့မိတ်ဆွေတွေရှိရဆိုရင်ကျွန်တော်ကလမ်းညွှန်ပေးလိုက်ပါဒီဓာတ်နှစ်လက်ကစပူမှုကမောင်တော်မရဲ့ဖြစ်ဖြစ် ancient မတွေပဲဖြစ်ဖြစ်အသုံးဝင်တဲ့ဓာတ်နှစ်လက်ဆိုတော့ကျွန်တော် recommend ပေးပါတယ်အဲ့တော့ကျွန်တော်ရဲ့နောက်ထပ်စိတ်ဝင်စားစရာဓာတ်တွေအကြောင်းတွေ hinge video တွေအကြောင်းတွေကျွန်တော်ပြန်တွေ့ကြပါသေးတယ်အားလုံးနောက်ဆက်ပါလေဗျာတတပါ